ကြီးကားမှမပြီးသေးတဲ့နေရာလင်းလင်းနဲ့မိမိတို့ဟာတက္ကသိုလ်ပကြီးပညာရဲ့နက်ကလေ့လာနေကြတဲ့မိတ်ဆွေနှစ်ယောက်ဖြစ်ပါတယ်လင်းလင်းကအယောင်တွေကိုရေရေဝဝတုတ်တက်ပြီးမိမိကတော့နှုတ်စိတ်လေးတွေဆွဲရမှကျွမ်းကျင်ပါတယ်ဒီနေ့လေကင်းမှာသူတို့နှစ်ယောက်ပကြီးခန်းထဲမှာသူတို့ရဲ့နောက်ဆုံးလင်းယောက်ကိုအတူတူဆွဲနေကြတယ်လင်းလင်းရေမင်းကဒီနေရာလေးမှာဝါရောင်နည်းနည်းလေးထည့်လိုက်ပါလားမိမိကရင်သားစွာအကြံပြုလိုက်တယ်ဟုတ်ကဲ့ဒီလိုလေးထည့်လိုက်မယ်ဟုတ်လင်းလင်းကစစ်ပိန်နဲ့ကြောင်းလာရင်လေတိုက်ခံရလို့နေမြန်းနေတဲ့မျက်နှာလေးနဲ့ပြုံးရင်ပြောလိုက်တယ်နေ့စဉ်ဒီပါအချိန်တူတူကုန်ဆုံးနေပေမဲ့လင်းလင်းရဲ့စိတ်ထဲမှာမိမိအတွက်ခံစားချက်တွေနဲ့ဆိုင်လာနေပြီဆိုတာသူမှတကြည်တာမိတာအတော်ကြပါပြီမိမိရဲ့စကားတန်တိုင်းပြုံးဟန်တိုင်းပကြီးဆွဲတဲ့ကမျက်လုံးတွေကစူးစိုက်မှုတိုင်းဟာလင်းလင်းအတွက်တစ်ချိန်တစ်ပုံလုံးခံစားရပါတယ်တနေ့မှာတော့သူတို့နှစ်ယောက်မိုးရွာတဲ့ညမှာပကြီးခန်းထဲကြံခဲ့ကြတယ်မိမိငါမင်းကိုပြောချင်တာတခုရှိတယ်လင်းလင်းကအတန်တုံးရင်စပြောလိုက်တယ်မိမိကသူ့ရဲ့ပကြီးကအသက်ကိုဆက်ဆွဲရင်ပြောပါလားလို့ဖြေလိုက်တယ်ဒီပကြီးကထဲမှာအယောင်တိုင်းမြင်တိုင်းအစစ်တိုင်းဟာမင်းနဲ့တူတူဖန်တီးခဲ့တာပါငါတို့ရဲ့ပကြီးကားတွေထဲမှာငါစိတ်နှလုံးငါဖျောက်ထားမိတယ်လင်းကသူ့ရဲ့ကိုယ်ပိုင်ပကြီးကားတစ်ချက်ကိုမိစီလမ်းပေးလိုက်တယ်အဲ့ဒီပကြီးကားထဲမှာအတူတူဆွဲနေတဲ့မိန်းကလေးနှစ်ယောက်ရဲ့ပုံဆွဲထားတယ်တယောက်ကစစ်ပီရှိလာပြီးညီမြန်းနေတဲ့မျက်နှာတယောက်ကအနုစိတ်လေးတွေဆွဲနေတဲ့မျက်နှာနှစ်ယောက်စလုံးရဲ့မျက်နှာထဲမှာအလေးတွေပြည့်နေတယ်မိမိကပကြီးကားကိုကြည့်ပြီးအတော်ကြာနေနေတယ်နောက်ဆုံးမှာတော့လင်းရီငါတို့ရဲ့ပကြီးကားတွေမှာဘယ်တော့မှမပြည့်စုံတဲ့တခုတည်းသောအရာအခုပြည့်စုံသွားပြီလို့ပြောရင်လက်ထဲကစုပ်တန်းကိုချလိုက်တယ်။ဘာကြောင့်လဲ။ဟိုလင်းလင်းကအတန်တူရုံနဲ့မေးလိုက်တယ်။ဘာလို့လဲဆိုတော့ငါတို့ရဲ့ပကြီးကားတွေထဲမှာချစ်ချင်မေတ္တာဆိုတဲ့အရာကိုထည့်ဖို့မေ့နေခဲ့ကြတယ်လေ။မိမိကလင်းလင်းရဲ့လက်ကိုဖြည်းဖြည်းချင်းကင်လိုက်ပြီးပြောလိုက်တယ်။မိုးဆက်တွေကသတင်းပေါက်ကိုတစ်ဖြစ်ဖြစ်နဲ့ရိုက်ခတ်နေချိန်မှာပကြီးကန်းတွေကမြေလင်းရောသူတို့ရဲ့မျက်နှာပေါ်မှာနေထွေးစွာ